လာမယ့်စီဂိမ်းပြိုင်ပွဲမှာကရာတေတိုအားကစားအနေနဲ့မလေးရှားနဲ့အင်ဒိုနီးရှားဗီယက်နမ်နိုင်ငံတွေကိုအဓိကထားရှင်ပြိုင်သွားမှာဖြစ်တယ်လို့မြန်မာကစားသမားတွေကသုံးသပ်နေကြပါတယ်ဒီသတင်းကိုဒေါ်နေရီကသတင်းပေးပို့ထားပါတယ်ရှင်အရှိတောင်အာရှရဲ့ကရာတေတိုကစားနည်းမှာအင်ဒိုနီးရှားမလေးရှားနဲ့ဗီယက်နမ်နိုင်ငံတွေကပဲရွှေတဆိပ်တွေရခဲ့တာဖြစ်ပြီးကစားသမားတွေအနေနဲ့အဲ့ဒီနိုင်ငံတွေကိုဦးစားပေးရှင်ပြိုင်ကြရပါပါဒီအာဇာနီးယားနိုင်ငံ၁၇နိုင်ငံလုံးကတော့အမြဲပါလေးရှိရယ်အဲ့ဒီမှာအဓိကပြိုင်ဘက်တွေကတော့အင်ဒိုနီးရှားမလေးရှားဗီယက်နမ်အဲ့၃နိုင်ငံကတော့အဓိကပြိုင်ဘက်နိုင်ငံတွေပေါ့ကျန်တဲ့စီးကိန်းတွေမှာရွှေတစိမ့်ဒီကရာတေတို့ကနေရွှေတစိမ့်၁၈ခုပေးတဲ့ထဲကနေသူတို့၃နိုင်ငံပဲမျှမျှပြီးတော့ပဲယူကြတယ်ဟုတ်ဟိုအများဆုံးကတော့သူတို့၃နိုင်ငံပဲအဓိကဒီရှေ့တောင်အရှမှာဂူးဆက်ရမှာပါကရာတေတို့ကစားနည်းမှာရွှေတဆိတ်၁၈ခုပေးမှာဖြစ်ပြီးမြန်မာအကစားသမားတွေကတော့ရွှေတဆိတ်တွေရဖို့မျှော်လင့်နေကြပါတယ်။ဒီနိုင်ငံအတွက်ကိုယ်နိုင်ငံမှာဒီမြန်မာနိုင်ငံမှာကျင်းပတဲ့ပွဲမှာရှင်ပြိုင်ခွင့်ရခဲ့တဲ့အတွက်လည်းဂုဏ်ယူမိပါတယ်။အဲ့အတွက်ဒီမြန်မာနိုင်ငံမှာရှိတဲ့ဟိုပရိသတ်ကြီးရောဟိုတိုင်းတပားအနေကြီးမဲ့ပရိသတ်တွေရောဆူတောင်းပေးပါအောင်လို့အားပေးကြပါအောင်လို့ဒီနိုင်ငံအတွက်အမိမြေမှာဟိုအလံလွှင့်ထူပြီးတော့အမြင့်ဆုံးနေရာမှာလွှင့်ထူခြင်းပါတယ်အဲ့အတွက်လည်းကြိုးစားလျက်ရှိပါတယ်အားပေးကြပါလို့ဟုတ်ကဲ့တခြားကလည်းဝိဇင်ဖြစ်ဖို့နှစ်ချက်ကနိုင်ငံတကာစုကြဖို့တတိယကရွှေစည်ရဖို့ပထမဆုံးကျွန်တော်2006ခုနှစ်မှာလည်းဝိဇင်ဖြစ်တယ်ဆိုတော့ပထမကြီးမှညပြေးပါတယ်အာ2017မှာနိုင်ငံတကာစုရတယ်ဆိုတော့ဒုတိယကြီးမှညပြေးပါတယ်တတိယကြီးမှညကတော့ဒီကျွန်တော်နိုင်ငံမှာလို့တဲ့စီးကိန်းမှာရွှေစည်ရဖို့ပါဟုတ်ကဲ့ကစားသမားတွေဟာနေပြည်တော်ဝန်သားတိုက်ထိအားကစားရုံမှာလေ့ကျင့်နေကြတာဖြစ်ပြီးစခန်းသေးလေ့ကျင့်နေတာတစ်နှစ်ကျော်ကြာသွားပြီလည်းဖြစ်ပါတယ်။ပြီးတော့ကျွန်တော်တို့ပုံမှန် training အပြင်ကိုကြာနာတဲ့အချိန်ညဘက်ဖြစ်ဖြစ်နေ့လယ်ပိုင်းဖြစ်ဖြစ်ဟိုကျွန်တော်တို့တခြားပြိုင်ပွဲတွေပေါ့ဒီအာဆီယံမှာရှိတဲ့ပြိုင်ပွဲတွေအဓိကတော့အင်ဒိုမလေးပေါ့ VNM ကတော့ဒီလောက်ကြီးမဟုတ်ဘူးအင်ဒိုနဲ့မလေးရှားရဲ့သူတို့ training လုပ်ခဲ့တဲ့ဟာတွေသူတို့အရင်ကပြိုင်ခဲ့တဲ့ဟာတွေကိုကျွန်တော်တို့ online နေပြီးတော့ download ဆွဲပါတယ်ပြီးတော့ကျွန်တော်တို့ပြန်ကြည့်ရဲပြီးတော့ကိုနဲ့သူနဲ့ပါကွာလဲသူကဘယ်နေရာတွေပို့ကောင်းလဲကိုကဘယ်နေရာတွေပို့ကောင်းလဲသူဘယ်နေရာအားတာလဲကိုတော့ဘလို့မြင်အောင်လိုက်လုပ်မလဲဆိုပြီးတော့သူတို့ဗီဒီယိုတွေတောက်လျှောက်ကြည့်ရယ်ကြည့်ပြီးတော့ကိုလည်းအတက်နိုင်ဆုံးပြင်ပါတယ်ကရာတေတိုအားကစားပြိုင်ပွဲကိုအခုလ12ရက်နေ့ကနေ16ရက်နေ့အထိလူ3000ဆန်ဝနာတိတ်တိအားကစားရုံအေယုံမှာကျင်းပတော့မှာလည်းဖြစ်ပါတယ်ကျွန်မနေကပေးပို့ထားတာပါရှင်